ကျေးဇူးတင်ပါတယ်ရှင်။ဒီနေ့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 ကျေးဇူးတင်ပါ
ဝမ်းမြောက်ကြ၏ခတ်သိမ်းသောဒုစရိုက်သည်လည်းမိမိနှုတ်ကိုပိတ်ရ၏အကျဉ်သူသည်ပညာရှိ၏ထိုသူသည်ဤအမှုရာတို့ကိုစင်ကျင်၍ထာဝရဘုရား၏ဂရုဏာကျေးဇူးတော်ကိုနားလည်လိမ့်မည်ဆုတောင်းဆက်ကပ်ကြပါစို့ကောင်းကင်ဘုံ၌ရှိတော်မူသောအဖာပေးသနာတော်မူသောနေ့သစ်အတွက်ကိုယ်တော်ကိုကျေးဇူးတင်ပါတယ်ယနေ့ဒီကိုရရှင်ဖျားစီရင်ပြုပြင်တော်မူသောနေ့ဖြစ်သောကြောင့်ဂုဏ်ကျေးဇူးတော်ကိုချီးမွမ်းပါတယ်ယနေ့နဲ့ဆက်ဆိုင်တဲ့ကောင်းကြီးမင်္ဂလာတွေကိုရရှင်ဖျားပြင်ဆင်ထားသောကြောင့်ခံစားမှာဖြစ်တဲ့အတွက်လည်းကျေးဇူးတော်ကိုချီးမွမ်းတယ်လို့ယနေ့ရင်ဆိုင်ရမယ့်စိန်ခေါ်မှုအားလုံးအတွက်လည်းကိုတော်ဒီလိုအပ်တဲ့ခွန်အားတကူအစွမ်းတတ္တိကိုပြင်ဆင်ထားပြီးပြီဖြစ်သောကြောင့်ကျေးဇူးတော်ကိုချီးမွမ်းပါတယ်ယနေ့သားမီးတွေရဲ့အတူတကွဆုပေါင်းဆုတောင်းခြင်းအချိန်နာရီကိုတန်ရှင်းသောဝိညာဉ်တော်ဖျားဦးဆောင်တော်မူပါဒီအစီအစဉ်အစအလယ်အဆုံးသားမီးတယောက်ချင်းစီတွေရဲ့အသက်တာမှာဝိနှုတ်ကပတ်တော်ကိုခံယူခြင်းချီးမွမ်းခြင်းဆုတောင်းပတနာပြုခြင်းအားလုံးတို့သည်တယောက်ချင်းစီရဲ့အသက်တာမှာတည်ဆောက်စီရနဲ့အမိမြန်မာနိုင်ငံတော်ကြီးလူသားများကောင်းကြီးမင်္ဂလာဖြစ်ဖို့ကောင်းကြီးပေးတော်မူပါယံမာဇတော်မူပါယံယေရှုခရစ်တော်ဤနာမတော်၌ဆုတောင်းဆက်ကပ်အနံ့ကြပါれဖဖျာအာမင်ပရိသတ်များအတူတကဂုံကျေးဇူးတော်ကိုချီးမွမ်းဖို့ရန်အတွက်တခြင်းအမှတ်၁ဖြစ်ပါれအိမ်တောင်လုံးနတ်နဲ့တခြင်းလာကြလောအိမ်သူအိမ်သားများကျေးဇူးတော်အောင်မိကြစို့အနန္တမဟာဂရုဏာစုယုံရဲ့တည်ခြင်းတန်ချိုဤနနခဤနနခပြိုင်ရဲ့တည်ဆိုကြကုန်စို့Yeah.
ဒီကနေ့တော့27ရက်ဖြစ်ပါတယ်။အိုဖျားသခင်ကျွန်တော်ဆုတောင်းတော်စကားကိုနားထောင်နေပါ။တနာတော့ခံတော့ကရှောင်ရည်နေတယ်ပေါ့ဗျာနေ။ကြီးရှုနားထောင်နေပါ။ရန်သူစကားသာကြောင့်လည်းကောင်းမတရားညှိစေခြင်းကြောင့်လည်းကောင်းကျွန်တော်တို့ညှိနေတော့စိတ်နဲ့ညှိထားမိတယ်လည်းနေပါ၏။သူတို့ကြီးကျွန်တော်ပေါ်နဲ့အပြစ်ကိုတက်ရောက်စေ၍ဒေါသစိတ်နဲ့မုန်းကြပါ၏။ကျွန်တော်တို့ကိုထဲမှာတုန်လှုပ်၍တေဘေးကိ
Nadi jonge ke do atang mo ya basi, to do ya le acha go pian doa biro, ni wu sa ni me, wu sa doa biro, to ne ma ni a, e si ta ni me lo do che ne. Kali jom peyang si dong ne, peyang go ta na ra ka ne, ta bi jero chi ne a ta lo che na. Si ti ma ro jonge lo doa be ta cha shang che dong me, peyang ti ke ya, jero go a ke ke pi re a ka ba shang che dong wu mo ba wu. E na le go yin sai jong ha la bu, peyang ne a do. อะไรตัวบ่สุพยานี่อะไรบ่รู้สิได้กูตัวสิทธิ์เทมาบลูทิมาเลยสุสิทธิ์นะปีนสาวตัวมุ่งแต่มุ่งใจเนี่ยลึกเชิงอ่ะอะไรเนี่ยปีลีบุจันทร์สิสิบารีสุรต้าวเนี่ยน้ำสิทธิ์เทมาตุยอาจารย์สิบสามยันนี่เลยจากจันทร์ดิ้งนี่สิต้าวเนี่ยขามาเลยสุรต้าวจ้าเลยพยายามตั้งหน้าเรื่องขันจ้าเลยมีเยี่ยจ้าบีรัดขาเลยดูท่าบีรัดเปียบุบีรัดแต่ว่าจันทร์รู้ว่าสุรต้าวไม่ยอม ก็สิทธิ์เนี่ยแต่เมื่อกูแต่สิ่งนี้จะรู้พยายามมายุ่งจี้อะไรก็ได้สิจะรู้เพื่อเรื่องยุ่งจี้จริงๆบาลีสิจะรู้เพื่อเรื่องยุ่งจี้จริงๆสิล่ะจะรู้มีอะไรต่ออะไรก็มีมาอุปยุ่งจะบาลีมีอะไรทาร์เลยจะแต่งปีจีมาน่าจะรู้สุดดังใจเลยจะต้องเจ็บประมาณนี้มันมีลำดีอยู่แต่เงินเราตำราจีเนี่ยแต่เมื่อกามาสายเนี่ยงานเก่าตอนนี้เริ่มมีอุปยุ่งแล้วมันนี่จะเชื่อ จันทร์รู้พี่ดูดูยุคเก่าชาเนี่ยยุคเก่าจริงก็ที่มาพี่บุนั่นว่าต้องดูเช่จันทร์รู้สุดยอดกูแต่เด็กคนไหนบุเอร่าเลยกูมีอะไรต่ออย่างมีมาพี่บุจากนี้จันทร์รู้พี่บุรหามีมีนิลานี่สินาบุตรลูกพี่คนลูกพี่ยันตันยาลีวุ่นลาจาเลยแต่ว่าพี่เนี่ยช่างช่วยตัวเช่นเนาะงั้นเราจะเอาอย่างนั้นตัวพี่อีสิตัวคนเดียวตันยี่ร้อยเอ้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 
ไม่มีที่อยากกูตีมาสวยลามะตีมาเดี๋ยวจะเงยรอสิยขณะขณะอภิยะมาจบเนี่ยอยากลงมีอภิยะปฐมตะเจียนอยู่เวียนนึกถึงใจนี่นี่น่ะมักปีละมักปีละสุดแต่ก็ยังมาตัวอะไรอะไรวะนอกจากนี้จันทร์เราจงจีจีนสระไม่มีจันทร์เราไม่เล่นอะไรอย่างจันทร์เราไม่เอาไปไหมไม่มีอะไรอยู่ทำไมตีมาสวยลามะแต่พี่อะไรกินดินนี่จันทร์เรา ก็เราสุดดังใจเลยก็เราตระหนักขันใจเลยแต่เจ้าเราสิทธิ์ที่ได้ปีมีเรามีสิทธิ์ที่กัดที่นาดีสังเวชเช่นนี้สิทธิ์ผิดอะไรคุณหรือเปล่าจงจีจีงก็เสนอไปแล้วก็เราเสียพยานกับเปลือยแตงเมจะมีเรื่องอะไรอย่างมีมาบิวไปแล้วมันมีเรื่องอย่างกูติ้งมาสวยลำเรือเสนอไปแล้วชีลาสลานเองบุตาวิบิงเกิดดูยืนเราจีมาชีวันเนี่ยต้องรู้จีมาชีวันเนี่ย พี่อาร์เคยมาจุงจีไหนบ้างจันทร์รู้วันชาติดาวมาสุดดาวจะมาสู้ตอนนั้นเราขันยาวเลยมีเงินยาเด็กเท่าเลยเปียกตอนนี้สิเดียวคุณวิ่งเงินยูไปลงยูเงิน
ကောင်းငင်မုံနိုင်ရှိတော်မူသောအဖာတာကမီတို့သည်ဒါဝိမင်းရဲ့ဆာလံအတိုင်းပဲရှိတော်မောက်မှာဆူတောင်းကြပါတယ်။အိုပြားသခင်အကျွန်ုပ်ဆူတောင်းသောစကားကိုနားထောင်တော်မူပါ။အတနာတော်ခံတော်အခါရှောင်၍နေတော်မူပါနှင့်ကြီးရှုနားထောင်တော်မူပါ။ရန်သူဤစကားတန်ကြောင့်၎င်းမတရားသောညှင်းဆဲခြင်းကြောင့်၎င်းအကျွန်ုပ်သည် ညှိုးငယ်သောစိတ်နှင့်ညှိထွားမြစ်တမ်းလျှင်နေရပါ၏။သူတို့သည်အကျွန်ုပ်အပေါ်၌အပြစ်ကိုတက်ရောက်စေ၍ဒေါသစိတ်နှင့်မုန်းကြပါ၏။အကျွန်ုပ်နှလုံးသည်ကိုယ်အထဲမှတုန်လှုပ်၍သေဘေးကိုကြောက်အားကြီးပါ၏။ကြောက်ရွံ့တုန်လှုပ်ခြင်းသို့ရောက်၍အလွန်ထိတ်လန့်ခြင်း၌မုန်းရက်ရှိရပါ၏။ငါသည်ဂျိုးငယ်ကဲ့သို့အတောင်ကိုရပါစေသော ထို့သို့ရရင်အခြားသူပြန်သွား၍ငြိမ်ဝှက်ရနေလိမ့်မည်ဝေးစွာသွား၍တောမှနေရာကျလိမ့်မည်ပြင်းစွာသောမိုးတက်မုန်တိုင်းနှင့်လွတ်ခြင်းကအလင်းအမြန်ပြေးလိမ့်မည်ဟုအကျွန်ုပ်စိတ်ရှိပါ၏။ဖဖျားခင်တာသမီတို့လည်းဒါဝိမင်းကဲ့သို့ထပ်တူခံစားရတဲ့အချိန်ကိုဖြတ်သန်းနေရပါတယ်။တာသမီတို့သည်ထံတော်ပါမှာတိုးရှိုးတောင်းပန် အတနာတော်ခံကြပါလေကိုရောဖျားဘာကြောင့်မထူသေးသလဲဘာကြောင့်ဆူတောင်းချက်တွေဆူတောင်းခြင်းတွေအပြေမရသေးတာလဲကိုရောဘယ်မှာလဲလို့သားတို့သမီးတို့မိကုန်းနဲ့ထုတ်မိတတ်ကြပါလေမှန်ပါတယ်ဒီနေ့သားသမီးတို့ကိုမတရားစွာပြုတဲ့ရန်သူတွေရဲ့ချင်းချောက်တဲ့စကားသံမတရားတဲ့လှုပ်ရက် မတရားတဲ့ညင်စေခြင်းကြောင့်ကျွန်တော်တို့တိုင်းသူပြည်သားများတို့သည်ညှိုးငယ်တဲ့စိတ်နဲ့ညှီးထွားမြစ်တမ်းလျက်ရှိတာကိုကိုရောသိပါတယ်။တိုင်းသူပြည်သားတို့ကိုအကြည့်အရှုကြွတော်မူပါ။တိုင်းသူပြည်သားတို့သည်စိတ်နှလုံးထဲမှာတုန်လှုပ်ပြီးတော့အသက်အန္တရာယ်ကိုမှခံရမယ့်အန္တရာယ်ဖမ်းဆီးချုပ်နှောင်ခြင်းခံမဲ့အန္တရာယ်တွေအတွက် ကြောက်အားကြီးနေကြပါတယ်။ကြောက်ရွံ့တုန်လှုပ်ခြင်းကိုရောက်ပြီးတော့အလုံးထိတ်လန့်လျက်အသက်ရှူများပင်လျင်မွန်းချက်လျက်ရှိတာကိုကိုရောသိပါတယ်။လူအနေနဲ့ဆိုရင်အတောင်သာရှိလျင်လွတ်ရာသို့ပြေးသွားခြင်းနဲ့သူတွေလည်းရှိပါတယ်။အချို့တို့ကလည်းဒီမတရားမှုကြီးကိုရင်ဆိုင်ပြီးတော့တွန်းလှန်နေကြတာကိုလည်းကိုရောသိတော်မူပါတယ်။ ဖျားသခင်ရှေတော်မောက်မှာကျွန်တော်တို့ရဲ့တုန်လှုပ်ခြင်းခြောက်ခြားခြင်းနေလူသားဖြစ်သောကြောင့်ကိုရောတနာတော်ကိုလည်းနားလေပါတယ်။သို့တော်လည်းယုံကြည်ခြင်းမရှိရင်ဖျားသခင်ရဲ့စိတ်တော်နဲ့မတွေ့နိုင်။အကြောင်းမူကဖျားသခင်အထံတော်သို့ချဉ်းကပ်တော်သူသည်ဖျားသခင်ရှေတော်မူသည်ကိုလကောင်းကိုရောကိုရှာတော်သူအားအကျိုးပေးတော်မူသည်ကိုလကောင်းယုံကြည်ရမယ်လို့ပြောတော်ကြောင်းကိုရောရှိပါတယ်။ ကိုယ်တော်သည်စိုးစံလျက်ရှိတော်မူပါれကိုယ်တော်သည်အနန္တတကိုးရှင်ဖြစ်ပါれသားသမီးတို့ကိုကယ်နှုတ်ခြင်းကတတ်ဆွမ်းတော်မူသောအရှင်မိုးသက်မုန်တိုင်းပေါ်မှာထိုင်တော်မူသောဘုရားသခင်ဖြစ်ပါれဒါကြောင့်အရာခတ်သိသည်ကိုရောရဲ့အုတ်ချုံမှုအောက်မှာရှိသောကြောင့်သားသမီးတို့သည်ပြန်လဲချီးမွမ်းပြီးတော့ကိုရောရှိတော်မူကြောင်းကိုဝန်ခံလျက်ကိုးကွယ်ကြပါれကိုရောကကိုရောကိုရှာတော်သူကိုအကျိုးပေးမယ်ပြောれ ယနေ့ကျွန်တော်တို့မှတိုင်းသူပြည်သားတို့သည်ကိုရော့ကိုရှာကြပါれကိုရော့ရှင်ဖျားကိုရော့အတွေ့ခံတော်မူပါတုန်လှုပ်နေတဲ့သားသမီးတွေနှလုံးသားကိုငြိမ်သက်ခြင်းပေးတော်မူပါဒါဝိမင်းကြီးကဲ့သို့အိုးဖျားခင်ကိုရော့သည်အကျွန်ုပ်၏ဖျားခင်ဖြစ်ပါ၏ယေမရှိသွေးချောက်သောလွင်ပြင်၌ကျွန်ုပ်တို့သည်ကိုရော့ကိုငတ်ပါれကိုရော့ကိုရှာပါれဆိုတဲ့အတိုင်းပဲဒီကြောက်ရွံ့တုန်လှုပ်ရာအချိန်မှာသားသမီးတို့သည်က
တဲ့အတိုင်းပဲတားမိကျွန်တော်ကျမတို့အား
kanda sewenye chawyon tong lo mugani biro nying te chingo biba nying te ching shin taro tumire sey na long ke ma osu ro ba kuro pia yong chi chin di myo lin do aya ro go myet mawk pyu chin phit de ma mye ya thi do aya ro go ti ma swae lan chin phit de lo nok ka pat do ga pyo tha de atwa chaung yin ni ma mye ya thi do le မြင်ရပြီးတကယ်ဆိုတာသမီးတို့ဒီဆွဲလန်းရက်တိုင်းပြည်ရဲ့ခေါင်းဆောင်တွေလွတ်မြောက်ခြင်းရပြီပြည်သူပြည်သားများမတရားချုပ်နှောင်ခြင်းကနေလွတ်မြောက်ခြင်းကိုရပြီတိုင်းပြည်ကြီးတွေတရားမျှတမှုကိုရရှိ၍ရွေးကောက်ထားသောခေါင်းဆောင်များပြန်လဲပြီးတော့အုပ်ချုပ်ခွင့်ရပြီဆိုတာတို့ကိုတာသမီးတို့ဒီသိမှတ်ဆွဲလန်း၍ ကိုယ်ရဲ့ကျေးဇူးတော်ကိုချီးမွမ်းလျက်ဝန်ခံကြပါတယ်လူသည်နှုတ်ခတ်သည်ကိုစားရသည်ဟုနှုတ်ကပတ်တော်လာတော်ကြောင်းယုံကြည်ခြင်းနဲ့နှုတ်မြတ်တဲ့တာမီတို့ကိုကောင်းချီးပေးတော်မူပါမည်အကြောင်းယေရှုခရစ်တော်၏နာမတော်၌ဆုတောင်းကြပါတယ်ဖခင်အာမင်ဆလေဘလိုကျွန်တော်အငယ်9ကနေ13ဆက်တုံးအထိစီရင်စဉ်နှုတ်ကြည်အောင် โอทรพยาตรุสกาโกปะเปียอองกวยปยาสิดุมบามิ้วดรลวินอนันแทบอยู่จีนนี่ลุอยู่จีนโกจนุมีนบาบีมิ้วบ่มานิญญะบยาตรุดิเลจาอิมิ้วเทมาสุญญิตออมุนี่นอกเสร็จจีนอมุชีจาบาอิอัตมะเตยาดุดิมิ้วอเลไลชีดิญีนเซจีนนี่แห่ซาจีนดิลันดรเนียจาเล ဒါဝိပင်လက်ထက်ကလည်းပဲဒီနေ့ကျွန်တော်တိုင်းပြည်မှာလည်းဒီလိုအခြေအနေတွေကျွန်တော်မြင်နေရတယ်ဒါဝိပင်ကသူ့သားတွေပုံကံပြီးတော့သူကထွက်ပြေးရတဲ့အချိန်မှာမြို့ရမှာဒီလိုဖြစ်တဲ့အဖြစ်ဖြစ်တယ်တရားဥပဒေမဲ့ဒီလိုဆောင်ရွက်မှုတွေမြင်ရတဲ့အခါမှာသူစိတ်တကြပါတယ်နောက်ခုနပြောတဲ့သူအဝေးပြန့်ခြင်းနဲ့ဆိုတာကလည်းအကြောင်းမဲ့မို့ဒါတွေတွေ့ရတဲ့အခါမှာစိတ်တော်မကောင်းဖြစ်တယ်မြ
ဒီလိုဆုံးညစ်တဲ့အမှုနဲ့နောက်ဆက်ခြင်းအမှုမျိုးရှိတယ်အတ္တမတရားတွေမြုပ်အလဲမှာညင်းစဲခြင်းနဲ့ရှင်လှဲစားခြင်းတွေကျွန်တော်တွေ့နေရတယ်အဲ့လိုလုပ်တဲ့လူတွေကလည်းတခြားလူတွေမဟုတ်ဘူးသူကပိုးရက်ခံစားရတာကငါ့ကိုကဲ့ရဲ့တော့သူတွေငါ့ရန်သူမဟုတ်ကဲ့ရဲ့ပြစ်တင်တဲ့လူတွေသူရန်သူမဟုတ်ဘူးဟုတ်လင်တိခနိုင်တယ်ငါ့ကိုရံပေးပြီးတော့သူတွေငါ့ကိုမုန်းတော့သူမဟုတ် ဟုတ်လင်တိခနိုင်တယ်ငါ့ကိုရံပေးပြီးတော့သူတွေငါ့ကိုမုန်းတော့သူမဟုတ်ဟုတ်လင်ထူထူကရှောင်နေတယ်ဆိုတော့သူကတည်းကရံပေးပြီးနေလို့အချင်းချင်းနေဖြစ်နေတယ်တိုင်းမီကောင်းဆုံးကြောက်ပြောဘူးပါလေတိုင်းသာအချင်းချင်းတက်ဖြတ်ညင်စဲတက်ခိုက်ပြီးတော့သူရောက်ွက်သူမလို့ချင်ဘူးတိုင်းတစ်ပါးလေးကြွကြော်လိုက်တော့သူရက်တည်ပဲလုတ်ချင်တယ်တကယ်ကြောင့်တိုင်းပြည်ပါစာရလက်စားမှုကြောင့်အချင်းချင်းနေညင်စဲတယ်
ကိုရပဲပြည့်တယ်လေတမိတ်ဆွေတွေတဲ့တနေ့ကျွန်တော်Facebook ကြီးရောယူတူကိုကုညီရမယ်ရေဒီကသူ့အမိသူ့တငယ်ချင်းနေဖြစ်နေတယ်အမိဖြစ်တငယ်ချင်းနေတချို့သူတို့ရဲ့ဆံမရဲ့တပည့်တွေတော့တမိတ်တို့အချင်းချင်းကျွန်တော်တွေ့တဲ့အတိုင်းပဲ ဒုက္ခပြီးကြတဲ့အခါမှာကျွန်တော်မိတ်ဆွေအချင်းချင်းတဲ့အင်ကျချင်းကိုအုံမဲ့တော့ပြီးတော့ခုတ်ခိုင်းတယ်လို့နော်ပြပကျူးကျော်လို့ဘုညိုအောင်ဆိုင်ခေရတော့တိုက်ခဲ့တဲ့အသက်ပြီးခဲ့တယ်ဒီကနေ့အချင်းချင်းတိုင်းသားမြို့သူမြို့သားအချင်းချင်းကျွန်တော်ဒါတွေလုပ်တဲ့အခါမှာဒါဝိပင်ကတော်တော်စိတ်မကောင်းဖြစ်တယ်စိတ်ကြကြတယ်ဒါဒီကနေ့လည်းသူအဲ့လိုစိတ်ကြကြစရာရှိပါလိမ့်မယ်ဒါကြောင့်စိတ
ဒီလိုမျိုးတွေကိုတဲ့တင်းမင်းဖန်စီပါစေအသက်ရှင်လဲမရနိုင်ငံတို့ဆင်းသက်ကြပါစေအကြောင်းကဒုစရိုက်တို့ဒီလိုနေရာတွင်သူတို့အထဲမှာရှိတယ်ဒုစရိုက်ပြည့်တဲ့လူတွေကိုဖျားခင်နောက်ဆုံးမှာတော့အဆုံးတိုင်ပဲဆိုသူနည်းနည်းလေးရင်းရင်းလေးယုံကြည်ရေးစိတ်ပြန်ဖြစ်လာတယ်အဲ့လိုမျိုးလေးကြီးကင်းလာတော့အချင်းချင်းနေ
ตุ้มไม่สวยเลยตุ้ยยินดีเลยดูแลเลิกจ้างอะไรเข้ามาแล้วตุ้ยก้าวเดินมาตุ้ยป้องกันอะไรเข้ามาตุ้ยเสียดมาแล้วจ้างแล้วส่วนยงจีจีเน้นๆเลยสิล่ะว่าเลยพยายามกินสิ่งไม่พยายามกินอาหารก็ทิ้งได้ไม่ตุ้ยมีอะไรเข้ามาพยายามกินก็มีอะไรเนี่ยสิล่ะเลยแต่เดี๋ยวจะรู้ที่เราตุ้ยยังมีพิลาเนี่ยป้ามาสิ่งที่มันจะมุ่งเนาะมีอะไรเสีย กำเนิดมีจิตก็พันสิ่งเนี่ยพยายามอันนั้นน่ะดูสิมีอะไรในเนี่ยเจ้าอย่างชีวันนี้เลยเจริญรู้อะไรกันเลยเฮ็บเลสหรืออากุญญีเมย์หรือเมย์วันนั้นเฮ็บเลสมีอะไรยิ่งไม่มีตอนนี้เรื่องนี้จริงอะไรเจ้าเป็นมาคนนั้นเลยเจริญรู้ยังตัวเองตายยังนี่ตอนนี้เป็นจริงเลยแต่ก็ตั้มดูว่าอย่างชีวิตไม่มาอุดิ้งยังตายอย่างเสียอย่างวุ้ยพันยาเลยจริงจริงเนี่ยเดี๋ยวพี่เด็กเขามาปูเรื่องน่าจีเสียพี่เด็ก แต่ว่าเมียเลยดูพี่แกเลยแต่ว่าดินาจิมูดีเนี่ยก็เลยสาเฉยเมื่อสาจันทร์รุ่ยกูยามเมียเนี่ยเฉยมาเมียเล่นเสียพี่อาเกินสิเดอามาเชื่อไปสับปีโร่สุดดาวจับมาสู้แต่เรื่องเล่าพี่อาเกินมาเต็มยาวะที่สกิเมียโร่มันยามูดีลาเล่เข้ามาที่สาวพี่อาเปล่าเลยพี่อาเกินเฉยมาจันทร์รุ่ยฟิสบุ๊กดูพี่เด็กก็พี่อาเกินก็ชีรบุบะ อันนี้แม่กูรู้สิ่งนั้นมีพิลึกจริงสุดเลยสิ่งนี้มีพิลึกจริงสุดเลยเดี๋ยวจะพยายามเก็บมาที่มือเรากูจะพยายามวิโรจันทร์อาเมชอสิ่งมันเป็นเนี่ยพยายามที่จะสูดีท่าจับไปเป็นกูรู้อุสุนิเดสตรียาวิโรยงจีเจนสัตว์วิโรสุดดาวจับมาสู้เลยลูกยาบ้าถึงจะแต่งมีมันพิเศษเลยจีนีอาเราทำให้เป็นเลือดกันเลย ชิ้นยี่เนี่ยเป็นยังไงแต่งมาจุดจุดแล้วมั้งแต่งมาจุดจุดเลยจันรัวบูบเยอะสั่งจีนแต่คือเขามาชิ้นยี่เป็นเลยเขามาอันนี้แต่งตัวแบบนี้เมื่อตาตัวเราเนี่ยว่าเลยตัวสาเล็กว่ายี่รีบีเลยสาดมันชิ้นเล็กว่าตัวจุ๊ยจ้าเลยแต่มันจะพักกันนี่แต่เราจีสุตัวสาวตัวจีสุมันตีไปเนี่ยแต่ก็อเมงก็มันสั่งในไปเนี่ยลูกสาว กางเงินบนนั้นชีรองดอผ้าพยาธิเข็มดาวิมียินสังเคียร์เรื่อยใจเอชีนี่ดียินนี่มีเมียมาในงานดอมากวัดดีเวพี่นี่รารีวูงาเซงาคุ้มยาวตัวสั่นละอาพี่ยันเลี้ยงยาดอจับตู้พยาธิยาเรื่อยเอชีนี่กูทำมันรอดตัดมีรูดีพายุเล็กกุรอเยชีมาเต็มยาบารี โอ้ทาราพยาอามีเมียมาในงานเย่มิวโรจิรุยมาอันไหนแทบยูจินเน่ลู่ยูจิงโก้ตัดมิโรเมียยาดลูกูรอเลเมียนดอมบาร์เร่ดีนี้มิวเรทเอมานี่ยามะเปียอันไหนแทบยูดอตุโรดีเลจาเลชิบาร์เร่ซูเนเตอมูเร่นาวเชเตอมูเร่โก้ปิวเนจาบาร์เร่ อาร์มาดิอาดูดีมิวเลมาชิบโรเนียนซาจินเนียนเซจินเน่เลซาจินดีเลลันเรมาลันมาจิเรมาพี่บอกเลยชิบาร์เร่โอ้พ่าอีกแค่ตัวลูกสาวตัวดีแต่งตัวบาดามยามหอบเบ้ปีเรมาชีเดแต่งเบียลงชงเยโกดาวงยูทาร์เร่ปกโกรีพี่นี่จะบาร์เร่กางเงินบุญเชียนพ่อพี่กูรู้เชียนจีชูจวารมบ้า มันนี่ก็ส่วนยังก็มีจิตเทมาจีเจไล่ปลอกใจดารีพานารีตั้งนัดในเนี่ยเปียดดารีกูรู้เช่นมีเนี่ยตั้งนัดในเอเซมเปียพาวดารีกูรู้เช่นด้วยเด้นับรอคลีเนียร์มีเก่งกูคลีดีชีมาต้องเล่าเสียกาวละอ่ะพันสิ่งช่องนองทารารีเลย กูรู้มีเน่แต่ช่วงนี้มาตั้งบงเข้าเดือดเดือดจับเปลี่ยนทันสว่าใจเนี่ยเชิงกูเลยกูรู้เช่นมีนมบาร์เลยมีอะไรกังจีเรามาเล่าเลี้ยงวันเนี่ยเปียดารีปีรอดัชนีเนี่ยทูรารีเอ็มจันยัสเซจันเจ้าสว่าพี่เล่าหนี้จ้าบาร์เลยตะเคียนพี่อากูรอดารีอุสเซปีรออควินปีรอมมือบาร์เน่ แต่ตัวพี่ดารัวตั้งนานรอมือบ้าแต่ตัวพี่ดารัวเก่มารอมือบ้าก
ကိုရောဖျားစီရင်ချင်းဒီကိုရောလက်ထဲမှာရှိတယ်တိုင်းသူပြည်သားများသည်လက်နဲ့မရှိကြပါလက်နဲ့ရှိစဉ်ပင်လျင်သာမီတို့သည်အကြမ်းမဖက်ဘဲနဲ့ငြိမ်းချမ်းသာသာစန္ဒထုတ်ဖော်ဖို့ရန်အတွက်လှုပ်ဆောင်နေကြတာကိုရောမြင်ပါတယ်ကိုရောသည်တရားသူကြီးဖြစ်ပါတယ်တရားမင်းအရှင်ဖြစ်ပါတယ်ဒီနေ့ဘာကြောင့်သူတို့တွေတလောက်တောင် တိုင်းသူပြည်သားတွေကိုရက်ဆက်နေရတာလေကိုရောသူတို့ကိုဘာကြောင့်တလောက်တောင်ခွင့်ပြုပေးနေတာလဲဒါဝိမင်းလိုပဲသားတို့သမီးတို့နားမလဲဘူးသို့တော်လေကိုရောရှင်ဖျားသားတို့သမီးတို့မှာတော့မျှော်လင့်ခြင်းယောင်ချီကတော့ရှိနေပါသေးတယ်ကိုရောအသက်ရှင်တဲ့ဖျားဖြစ်တယ်ဆုတောင်းခြင်းကိုနားညောင်းတော်မူသောဖျားသခင်ဖြစ်တယ်ဒါကြောင့်ကိုရောကိုမျှော်လင့်ပါတယ်ပါသားသမီးတို့ရဲ့မျှော်လင့်ခြင်းကို ပေးတော်မူပါနဲ့ပါယန္တုတို့ကိုတားမိတို့ကိုမတရားစွာပြုတော်သူတို့ကိုအာနာရှင်တို့ကိုကိုရောရှင်ဖျားဆုံးမတော်မူပါကိုရောရှင်ဖျားစီရင်တော်မူပါကိုရောကပြောပါတယ်စိန်တော်ပြောပင်ညှိုးနွမ်းတယ်လို့ဖြစ်မယ်ကိုရောအကြည့်ရှုကြွ၍မြမပြည်သူပြည်သားအပေါင်းတို့ကိုကဲ့တင်ခြင်းကတတ်နိုင်တော်မူသော ဩဖာဖျားသခင်နမိတ်လက္ခဏာကိုပြုပါ။ကောင်းကင်တမန်တက်မြောက်ဆေးလွတ်ပါ။ခိုးခြင်းတတ်ခြင်းပြည့်စည်ခြင်းလိန်ညာခြင်းကိုပြုနေတဲ့လူတစုကိုနောက်ွယ်ကနေထင်းတလို့ကြိုက်တလို့ကင်တွယ်ပြီးတော့လှုပ်ဆောင်နေတဲ့မာနရဲ့အမှုရာမာနရဲ့ပူပေါင်းခြင်းတွေအလုံးတို့ကိုလည်းသားမီးတို့သည်လဝါကတိုင်းမှာ အောင်မြင်တော်မူသောသားမီးရဲ့နှလုံးသားထဲမှာကျင်းဝွင့်၍စိုးစံတော်မူသောယေရှုခရစ်တော်၏နာမတော်၌ဆန့်ကျင်ကြပါ၏စီးတားကြပါ၏ဖယ်ရှားကြပါ၏အချင်းနှဆိုးဝိညာဉ်ဆိုးမောင်မတ်ကိုအထွတ်မြတ်အာနာဇက်တို့သင်တို့သည်မြတ်ပြည်သူပြည်သားများနှင့်လုံလုံဆိုင်ဘူးသင်တို့ကိုယေရှုခရစ်တော်၏နာမတော်၌စီးတားတယ်ထွက်သွားလော့အိုးဖာကိုရောရှင်ဖျားလက်တော်ထဲသို့အလျင်စီးရင်တော်မူမယ်ဆိုတဲ့အတိုင်းပဲ မာဇာတနာတော်မူပါမိအကြောင်းယေရှုခရစ်တော်၏နာမတော်၌တောင်းလျှောက်ကြပါれဖာဖျားအာမင်ဆလင်ပြီးတော့ကျွန်တော်အငယ်16ကနေ20နဲ့တည့်အထိကြည်ကြရအောင်ခုနကျွန်တော်ပြောသားလို့ကျွန်တော်ကကုရမဲ့ helpless ဖြစ်ပေမဲ့ not hopeless မျှော်လင့်ခြင်းမဲ့တယ်လို့မဟုတ်ဘူးကျွန်တော်ပြန်ကြည့်မယ်ဆိုရင်ကျွန်တော် Facebook တွေဝန်းနေစရာတွေ့ရတယ် တကယ်အကြံဖက်သမားတွေကသူတို့ကဒါနဲ့ထိုးတဲ့အခါမှာအမျိုးသမီးကြီးကတတ္တိရှိခုံအုပ်ပဲကာကွယ်ပေးတယ်။ဒါပေမဲ့အဲ့လိုလူကိုကာကွယ်ရမယ့်အစားပြည်သူရဲတွေဆိုတဲ့ပုံကိုယ်တွေကနော်ဒါနဲ့ထိုးတဲ့လူကိုကာကွယ်ပေးနေကြတယ်ဝန်ထဲစရာကျွန်တော်တွေ့ရတယ်။ဒီကြောင့်ရပြန်ကြည့်ကျွန်တော်ကမျှော်လင့်စရာတကယ်လက်နဲ့ကင်နဲ့လက်နဲ့တိုင်းပြည်ကိုတိုင်းပြည်သားတွေကိုစောင့်ရှောက်မဲ့လူက တိုင်းပြည်သားပဲမှာမတိမရှိပဲနဲ့မတရားကြံဖက်တဲ့လူပဲရှိနေတယ်။နောက်ကျွန်တော်တိုင်းပြည်မှာတတ်မလို့ဆိုတာလေတိုင်းပြည်ကိုကာကွယ်ဖို့ဒီနေ့တိုင်းပြည်သားတွေကိုတရမရှိတဲ့လက်နက်တွေနဲ့ပြစ်ခတ်နေတာတွေ့ရခါမှာလူနေကြည်ရင်တော့ကျွန်တော်တိုင်းပြည်သားတွေမှာအတချောင်းသာမရှိတော့ကြောက်ကျွန်တော်ကကုရမေ့နေပြီ။ဒါဝိပင်ခွင့်ကမျှော်လင့်ခြင်းရောင်ချီလေးတူမှရှိတယ် အဲ့ဒီမျိုးလင်းရင်ရောင်ကြည်ရှိလာတဲ့အခါမှာရောင်ကြည်ရှုနေမကအောင်အဲ့ဒီယုံကြည်ကိုဆက်ပြီးတော့ထုံးလင်းအောင်ကျွန်တော်ဆက်လုပ်ပါမယ်ဘယ်လိုလုပ်မလဲလက်နဲ့ကင်တော်လမ်းပို့လာမဟုတ်ပါဘူးဒီနေ့ကျွန်တော်လူတို့ကအမှားမှပညာရှိပိသားလေကျမ်းစာလည်းညီးတယ်တဆင့်တက်ပြီးတော့ကျွန်တော်ဘာလို့ကတင်သေးဆိုဒါဝိပင်ကစကြဝဠာတိလိုပြောပါတယ်ငါမူကားခရလိုမျှော်လင့်စရာလေးရှိလာတဲ့အခါမှာငါမူကား ဖျားသခင်ကိုပတနာပြုရထရပြားဒီကဲဒီနမူမီသူကြောင့်ကြည်တိုးလာပြီအရင်တော့ထွက်ပြေးခြင်းနဲ့ရှောင်ပြေးခြင်းနဲ့ဒီနေ့ကျွန်တော်တခါလေးအခုဆယ်ရက်ရှိပြီစစ်တောင်းလာတဲ့တည်းအတွက်စိတ်ကြကြင်ကြမယ်တော်ပါပြီဆုမတောင်းခြင်းတော့အစာလည်းမရှောင်ခြင်းတော့ဘူးဖျားသခင်နားမညာဘူးလို့ပြောကောင်းပြောမယ်ဒါဝိပင်ကသူရဲ့မျှော်လင့်ခြင်းရောင်ကြည်ကိုအားကိုးတယ်အဲ့ဒီမျှော်လင့်ခြင်းရောင်ကြည်ကိုထွန်း
ဘုရားပထနာပြုမလဲညဥ့အချိန်နနဲ့အချိန်မုန်းတဲ့အချိန်၌ငါသည်ညီးတွားမိသား၍ငါ့အတ္တကိုကြားရုံမြည်ကြိုးစားပြီးဆုတောင်းမယ်။
ခင်ပြားသည်ရန်သူလက်သို့အနံ့ညင်ခံရမယ်သူသိတယ်ညီစင်ချင်းခံရမယ်ဇနီးထွက်ချင်းကဲ့ရဲ့ချင်းသူ့မထီမမြပြူချင်းတော့အမျိုးမျိုးလုပ်မယ်သူဖန်ဆင်းတဲ့လူသားတွေလုပ်မယ်ဆိုတဲ့အခါမှာနောက်ဒီကနေ့ကျွန်တော်ဖန်ဆင်းတဲ့လူကျွန်တော်ရဲ့အင်္ဂအစီပါမှုတွေပါဘူးကျွန်တော်ရဲ့မိတ်ဆွေရင်းတွေလုပ်လာတဲ့အခါမှာကျွန်တော်ဘာလို့ရမလဲညှဥ့ချိန်နာနဲ့ချိန်မုန်းတဲ့ချိန်အဓိပ္
အဲ့ဒီရှင်မကျွန်တော်ဘယ်လိုစစ်တောင်းလဲငိုကြည့်မိတမ်းပြီးတော့ညှိတွားမိတမ်းပြီးတော့ဖျားခင်ကိုစစ်တောင်းဖို့အဲ့လိုတောင်းတဲ့အခါမှာဒါဝိပင်ကသူမြင်လာတယ်ငါ့ကိုစစ်တက်ကြစေငါအသက်ကိုရင်းနှုတ်ရချမ်းသာပြီးတော့မူမီငါတို့ဝိုင်းရစစ်တက်ကြလဲရှာကြလဲအင်အားကြီးနဲ့ဒါပေမဲ့ဖျားခင်ကသူ့အသက်ကိုချမ်းသာပြီးမယ်ငါပြနေနေသူအများကြီးတွေလေတူတေသာရှိတဲ့စေတူကြီးတွေရှိတယ် เนาะยิบรอฮีมเดชีเดอะมยาชีเดเดชีกาลามะซายิอะเมสีเนาะพะยาทะคินบีนาถองเยตรุกุเน่งฉะดอมูมีตรุดิเปียงเน่จิมะชีดอจอกพะยาทะคินบ่จอกยืนจาทีนี้ลูริยาหนองน้ำมะยาจาบุเนาะอะมาโกอะมามาตีเยเนี่ยมะเปียงเน่มูอะชีบุอะลุเปียงเน่มูชีเนี่ยหนองน้ำมะยาเบเนี่ยมายีมายีสะมานะจาพะยาเลยบ่จอกดอจอกมาจิมเมถุตุดอตูอะบลูลุเลซะ မိတ်ဆွေဖြစ်တော်သူကိုပြမှားပြီမိတ်ဆွေဖြစ်တဲ့လူကိုပြမှားတယ်တစ္ဆာပြတ်တတ်ဤတစ္ဆာလည်းမရှိဘူးပြောရတဲ့အတိုင်းမတော်မလုပ်ကြဘူးသူတို့စကားကိုဘယ်လိုမှမယုံနိုင်ကြဘူးမူတာရဲ့အဖဆာလနတ်ကိုလိုက်ပြီးတော့တစ္ဆာလည်းမရှိဘူးတစ္ဆာပြုတ်ပြီးတော့မှတစ္ဆာကိုဖြတ်ကြတယ်သူတို့စကားသည်ထောပတ်တဲ့ချောတော်လေစစ်တိုင်မျိုးကြာရှိတယ်ပြောရင်တော့ကျွန်တော် မြန်မာစကားရှိရအပြောရွှေမမဲဒါပေမဲ့သူစိတ်ထဲမှာစစ်တိုင်ပဲအခုပြန်ကြည့်ပါပြောရင်ကတော့ဟာလူလူရဲ့အားလုံးကိုဝန်ခံပါမယ်လူလူရဲ့ဆန္ဒကိုလက်ခံပါမယ်ဒါပေမဲ့ဖို့ကြတော့ဒီနေ့စစ်တိုင်ကကျွန်တော်တွေ့ရတယ်သူစကားကြီးစီတဲ့ပြော့တော်လဲထုတ်တော်ဓာဖြစ်တယ်ဘယ်လိုဒီနေ့လူလူရဲ့တတ်ဖို့ဖြတ်ဖို့စကားတော့ပြပြလေးပြောတယ်ဒါပေမဲ့သူအသက်တာလူလူရဲ့တတ်ဖို့ဖြတ်ဖို့ဒ
ပဲလူပြမလဲနာနဲ့အချိန်ညဥ့အချိန်မွတ်တဲ့အချိန်မှာပထမပြုလို့ဖျားခင်ကေတင်ကြီးအမှုကိုကျွန်တော်မြန်မာနိုင်ငံကြီးအတွက်ဆက်ပြကြပါစို့အားမရှိဝေစီတောင်းကြပါစို့ကောင်းကင်ဘုံရှင်ဖာဒါဝိမင်းဒီဤကဲ့သို့စိုးညင်မှုမတရားမှုတွေအမျိုးမျိုးကိုခံရတဲ့အချိန်မှာရင်ဆိုင်နေရတဲ့အချိန်မှာသူဆုံးဖြတ်ချက်ချတာသူရွေးချယ်တာက ငါမူကဖျားသခင်ကိုပထနာပြုမိညဥ့အချိန်နဲ့အချိန်မွန်းတဲ့အချိန်မချမလတ်သူသည်ဖျားသခင်ရဲ့ရှေ့မှာညှိထွားလျက်ပထနာပြုတဲ့အခါမှာဖျားသခင်ကသူ့ရဲ့အတန်တော်ကိုကြားတော်မူတယ်ဆိုတဲ့အာမခံချက်ကိုရတယ်လို့ယနေ့ကိုရရှိအသားမိကျွန်တော်တို့ဒီဘာပဲကြားကြားဘာပဲမြင်မြင် Facebook မှာဘာပဲတွေ့တွေ့စိတ်ပြတ်ခြင်းမရှိဘဲနဲ့မချမလတ် အင်းမြင်တွေ့ရတဲ့အမှုတွေကိုကိုရောရဲ့လက်တော်ကိုအချင်းကိုရောရှင်ဖျားသခင်ထံမှာပထနာပြုခြင်းအပြင်ကယ်တင်ခြင်းအကြောင်းကိုဖြစ်စေတော်မူပါအသက်ဘေးကိုခံရစဉ်အသက်ကိုလှုပ်ချန်ခြင်းကိုခံရစဉ်မှာပင်လေဖျားသခင်ကချမ်းသာပေးတယ်လို့သူဝန်ခံတယ်လို့ပဲယနေ့မြမပြည်သူပြည်သားများကို ကိုရောရှင်ဒီချမ်းသာပေးမယ်ဆိုတာကိုသာသမီးတို့ဒီဆုတောင်းကြသောသူတို့ဒီဝန်ခံကြပါတယ်အဖဖျားသခင်ချမ်းသာပေးတော်မူပါထမံပြီးတော့အသွေးသွေးရခြင်းအခွင့်အရေးပေးတော်မူပါနဲ့ယခုဆိုရင်လူဆယ်ယောက်ကျော်အသွေးသွေးရပြီးတော့အသက်တွေပေးခဲ့ရပါပြီကိုရောဖျားထမံ၍ထိုကဲ့သို့မဖြစ်ရဖို့ရန်ချမ်းသာပေးတော်မူပါဒဏ်ရာရတဲ့သူတွေကိုလည်းကိုရောရှင်ဖျားပျောက်ကင်းခြင်းကိုပေးပါယေရှုခရစ်နာမ၌ကိုရောဒီ
let or tezo, a day, bajau let, that me time to be that in my
ပါလက်နဲ့မှမရှိပါဘူးဒါကြောင့်ကိုရိုရှင်ဖျားစီရင်ပေးတော်မူပါရန်သူတို့ကိုနှိမ်ချတော်မူပါသူတို့ဒီပြောင်းလဲခြင်းမရှိပါသူတို့ဒီဖျားကိုမကြောက်ပါလူကိုလည်းမကြောက်ပါဘယ်နိုင်ငံကိုမှဘယ်အဖွဲ့အစည်းကိုမှသူတို့ဂရုမစိုက်ဘူးသူတို့ဟာပြစ်မှားတယ်သူတွေဖြစ်တယ်ဂတိထားပြီးတော့တစ္ဆာပြတ်တဲ့သူတွေဖြစ်တယ်သူတို့ဟာအပြောကောင်းပြီးတော့ရက်စက်ကြမ်းကြုတ်တဲ့သူတွေဖြစ်တယ်ကိုရိ
ရှိကာလကလေးကစီရင်ပိုင်သောဖျားသခင်လက်တော်ထဲသို့တာမီတို့အနန္တကြပါတယ်ဖျားအာမင်နှစ်ဆုံး23ရက်နဲ့23ကိုကျွန်တော်လုံးတင်ကြပါစို့ထွေရရသောဘုံကိုထရဖျားနဲ့ချထားတော့တင့်ကိုမဆာတော်မူမီဖျားမတော်သူကိုအစီအမြဲလှုပ်ရှားစေတော်မူပါဘုရား အချာတော်သူတို့ကိုဖြစ်စီရတွင်နေသူချတော်မူမီလူတွေကိုတတ်တော်သူနှင့်တစ္ဆာပြတော်သူတို့သည်မိမိအသက်တာတဝက်ခမရမရှင်ရကြအချက်နှစ်ကကိုရိုနိုက်ခိုးလုံးပါမိတော်ဒီမှာထိုင်ရစီရဝန်ကိုဖျားရှင်မှာချထားဖို့ဖြစ်တယ်ကျွန်တော်ဒီအတွက်ဝန်တို့ဒီလေးလံနေကြတယ်တခင်ဖျားသူရှိလာပါချမ်းသာရမယ်ဒီလိုဝန်တို့လိုပြောလိုက်တဲ့အခါမှာ ကျွန်တော်တိုင်းပြည်သားနဲ့အများစုမျှော်လင့်ထားတဲ့เนาะဒီမိုကရေစီနဲ့ဖက်ဒရယ်နိုင်ငံကြီးတရားမျှတတဲ့ဖြံပြိုးတဲ့တရားဥပဒေစိုးမိုးတဲ့နိုင်ငံကြီးဖြစ်ဖို့ဒီဝန်ထုတ်ကိုလည်းကျွန်တော်အချင်းချင်းထားရမယ်ကျွန်တော်ဘယ်လိုထားမလဲဆိုဂလာတိဩဝါဒစာမှာကျွန်တော်တို့တုံ့ပြန်ထားပါတယ်အငယ်1မှာထိုင်းရစီယာဝန်ကြီးတို့ကိုအချင်းချင်းကူညီ၍ထိုင်းရတော်အဖြစ်ခရစ်တော်၏တရားကိုကျင့်ကြတော့
ne so yandu wiwe chipa. Sure kama chenro tayo siya buwa shire tema. Chenro dibega kaune sawye dulu. Nongda ya no dumia adwale. Deke simane nongda ya wu chenro sudang wiwe dure. Teche ma nongda ya wu pyongle doye achin shiba dire. Chandra ya pyongjin tawe piye. Piye na ba. Piye ni nongda ya wu emana ye jile. Tawe piye nga deke tu piko nongda ya le. Nongda ya le tebe ha. Tongma. เราต้องมาเนี่ยคำว่าพยานกันแต่พี่ก็รู้ไปแล้วก้าวหนีมิงลาไปเลยแต่ไม่ชอบหรือเปล่าตุ๊กเชียก็ที่พี่ยังจะรอพี่เลิกมีไปไหมไม่ต้องมาพยานกันสักคำว่าตัวบาปเยอะเลยสิหรอพยานว่าพี่เด่นเลยเชื่อไหมล่ะเชื่อไหมไม่อยากรู้จริงหรอยิบุสลายอะไรพยานเนี่ยวิ่งเล่นตัวเลยแล้วก็พยานก็ยังไม่บูงานลูกเชนน่าท้องยิ้มลูกเชนเอง ยิบุโซจิงามันลูกชิมูน่าท้องจีงาเยจีเลยตุริสีเลยตายก้าวเนี่ยยิ่งสันเดียดบ่งั้นสักเอายิ่งสันเดียดบ่นั่นสูเนี่ยป้องยิ่งเกิดดูใครมาดูดบ่ว่าเบียดยิ่งสักตุ้งยิ่งเกิดดูพิเดดูพิอบีรามะเอ้ยพิอเรคามาชอบดูเป็นยังไงตุ้งพิมาเนี่ยพิเมพิมาเนี่ยพิอบีเมพยายามวุ่นชัดดังมาบุดูจังเกิดทีนี้ขั้นเลี้ยงรู้มาบีเม มุ่งชัดดังมาบุ่งเลี้ยนใจเลยแต่ชั่วพูดสิเดียกน้องจังจะเอาไปเลยจันทร์พิเศษพี่ยังมุ่งชัดดังมาบุ่งเลยดังมาบุ่งรู้สุดเลยรู้เรื่องสิ่งนี้เลยอันนี้เสรีมาชาวลุยน้องด่ากันไม่พิสูจน์ดังมันยังไม่ชิวสุดด้วยเลยชาวลุยก็เลยจันทร์ที่พิมพ์มาว่าพี่ลืมยากุเจ้าอยู่ตุลสกากุน่าท้องโตเจ้าทารุณใจอเมริกาเลยก้าวกุริสกากุน่าลืมจูบาบีไม่ต้องมันเนี่ยพี่ พยายามตัวสิ่งนี้ไปเลยเดี๋ยวจะนำลูกชิมเอาเดี๋ยวลูกเดียวเจ้าไปแล้วก็จะนำกุลสกาวนั่งจุ่มีลาบะจะนำพี่ก็ตีขามาจะนำดีกุโรจะนำดีกุโรอีพยายามกินทารุณพยายามกูเกิดมีเจ้าจะนำดีพยายามลาบะกูตามมาดูเลยเสมอแล้วก็เสมอทำไมอยากมีตาเลยมาตามมาเนาะอยากมาพยายามเราไม่อยากพยายามกินไม่รอดได้พยายามกินนั่นลูกเราเนี่ยนิยตัวตัวชาบีแต่กินนี้จะแต่งดีก็อุศูเลย อาณาจักรเดือดทุสเดียวหมดเลยตัวน้องดำไม่ยากยิ่งแต่ดูปีดาเลยยากยิ่งเป็นสิ่งที่ก็ยากอยู่เหมือนกันตัวรู้ว่าเป็นสิ่งที่ยากแต่เรื่องของน้องดำก็ยากบุสุดท้ายไม่บุเลยรู้ว่าเลยตัวบุญเลี้ยนี่บ้าเลยตัวบุญเลี้ยนี่ตัวเจ้าตัวจีรันเจ้าจีรันนี่ตีเลยแล้วยิ่งเนี่ยมันดูพิสิงนี่เลย
ကိုကြီးစာအဲ့လိုတွေတကယ်ဘုရားခင်စစ်မှန်တဲ့နောင်တနဲ့လာရင်တော့ဒါဝိပီရင်လို့တိုင်းပြည်ပြည်သားတွေချမ်းသာမယ်သူတို့တားစီမိဆက်လဲချမ်းသာလိမ့်မယ်ကောင်းကြီးရလိမ့်မယ်ဒါတကယ်တော့ဒီဝန်ထုပ်တွေကိုသူတို့လေးနေတဲ့ဝန်ထုပ်တွေကိုကျွန်တော်တို့ဘုရားခင်ရှိမှာချထားပေးရဘုရားခင်တိုင်းပြည်ပြည်သားတွေလည်းဒီလိုဝန်ထုပ်ဒီလိုလည်းမြေတိခဏရတဲ့တိခဏကြီးပါနေလို့အနေပါတယ်နော်ဒီလိုဖြစ
ဒီလိုလူတွေချမရနောက်တစ်ခုနပြောတယ်လုံနေတဲ့ပုဂ္ဂိုလ်များလည်းနောင်တတရားရဖို့ကျွန်တော်ဝန်ထုတ်ဖျားကြီးချရအောင်။ဘာကြောင့်လဲဆိုရင်နောင်တမရရင်နော်ဖျားခင်မလုပ်လို့ဆိုဖျားမတယ်လူတွေကတော့အစီအမင်းစပြီးလှုပ်ရှားပေးမယ်။ဒါပေမဲ့ဖျားမတယ်လူတွေကိုလှုပ်ရှားစရာမရှိဘဲတည်တည်တနာဖြစ်ခွင့်ပေးမယ်။အခြားသောသူတို့ကိုဖျားခင်ဖြစ်စီသောတွင်တဲ့သူချလိုက်မယ်။ လူတကူတတ်တော်သူနေတစ္ဆာပြတ်တော်သူတို့သည်အသက်တာမရှိဘဲနဲ့ဒုက္ခရောက်နေနေဒါဒီအတွက်ကျွန်တော်တို့ဒီဝန်ထုတ်တွေကိုဖျားခင်ရှင်မှာချပေးရအောင်တိုင်းပြည်သားတွေဝန်ထုတ်တိုင်းပြည်သားတွေကိုခုနလိုတပြားပြီးတော့ဒုက္ခပြီးတဲ့လူညင်းတဲ့လူတွေဝန်ထုတ်ကိုဖျားခင်ရှင်မှာချပြီးတော့ဖျားခင်သည်စီရင်တဲ့အခါမှာတရားမြတ်တာနဲ့ဂရုဏာရှိတဲ့တကယ်နဲ့နေတဲ့မှန်ကန်တဲ့အကောင်းဆုံးဖြစ်တော့ကြော
ကောင်းငင်မုန်းနဲ့ရှိတော်မူသောဖာတိုင်းပြည်ကြီးမှာတိုင်းသူပြည်သားတို့သည်ကြီးမားစွာသောဝန်ထုပ်ဒီမတရားမှုဝန်ထုပ်ကြီးကိုထားရတဲ့အခါမှာတနိုင်ငံလုံးငြင်းချမ်းစွာမနေရဘဲနဲ့ပူပန်တော့ကရောက်ရဲ့ဒီမတရားမှုကြီးကိုတိုက်ပွဲဝင်ရပါတယ် ဒီလောက်တောင်ကိုဗစ်ကပ္ပကရောဂါကြီးကြားတဲ့အခါမှာဒီမတရားမှုကြောင့်တိုက်ပွဲဝင်နေရတဲ့တိုင်းသူပြည်သားများရဲ့ဝန်ထုပ်ဟာဘလောက်လေးလံမလဲစိတ်တွေဟာဘလောက်လေးလံပူပါမလဲဆိုတာကိုတော့သိပါတယ်ကိုရောဖျားရှိဥစွာအပြစ်တို့ဝန်ချတောင်းမှာပါတယ်တိုင်းပြည်မှာကရောဂါကြောင့်တို့၎င်းဒီအာနာသိမ်းခြင်းကြောင့်၎င်းလူတွေပြင်းထန်စွာ စိတ်ပင်ပန်းစိတ်ဆင်းရဲနေတဲ့အချိန်မှာကိုရောရှင်ဤသာသမီကျွန်တော်ကျမတို့သည်အသိတော်ခေါင်းဆောင်များကိုမကြည်မနှက်ဖြစ်ပြီးတော့အမျိုးမျိုးပြောဆိုနေကြပါတယ်ရှင်းပြရင်လဲလက်မခံနိုင်တဲ့အသက်တာမျိုးဖြစ်နေကြပါတယ်ကိုရောဝန်ချတောင်းပန်ပါတယ်အဖာသာသမီတို့ရဲ့လှုပ်ရက်သည် သူတပားကိုစီရင်ဖို့ခေါင်းဆောင်များကိုစီရင်ဖို့မဟုတ်ပါဒီအချိန်မှာဘသူပါပဲလှုပ်လှုပ်ကိုကဖျားသခင်လိုချင်တဲ့နှိမ်ချတဲ့အသက်တာနဲ့ဆုတောင်းဖို့ပဲဖြစ်ပါတယ်သာသမီတွေမနှိမ်ချခြင်းတွေအပြစ်တင်ခြင်းတွေဆွဆွဲခြင်းတွေအပြစ်စာတန်တွေလှည့်စားလျက်ရှိတဲ့အတွက်ကြောင့်ကိုရောဤသာသမီကျွန်တော်ကျမတို့သည်နောင်တကိုလိုပါလေ သမီးတို့လည်းနောင်တလိုပါတယ်အပြစ်တို့ကိုဝန်ချတောင်းပန်ပါတယ်အပြစ်များကိုလွတ်တော်မူပါမနေ့ကဆိုရင်လဲဗီဒီယိုဖြတ်ညက်ကလှုပ်ထားတဲ့ဇာတ်ပြောင်းရဲ့စကားပြောသံအားဖြင့် Facebook ဒီမှာအမျိုးမျိုးကွန်မန့်တွေရေးခြင်းအားဖြင့်လဲကိုရောမိမိတို့ရဲ့အာယုံတို့ဒီမတရားမှုကြီးကိုအာယုံစိုက်ပြီးတော့တော်လှန်ရမယ့်အစား ပြစ်တင်ဆွဆွဲခြင်းတွေဖြစ်လာပါတယ်ကိုရောဒီအပြစ်တို့ကိုလည်းဝန်ချတောင်းပန်ပါတယ်ဘယ်သူပြစ်မှားပြစ်မှားမိမိတို့ဒီကိုရောရဲ့ရှေ့မှာဖျောက်မှတ်ခြင်းတန်ရှင်ခြင်းနှိမ်ချခြင်းအပြင်သာလင်းတိုင်းပြည်ရဲ့အရေးကိုတော်လှန်ရမှာဖြစ်တော့ကြောင့်မာနကိုစီးတားရမှာဖြစ်တော့ကြောင့်ကျွန်တော်တို့ကိုရောရှင်လိုချင်တဲ့နှိမ်ချခြင်းကိုပေးပါအပြစ်တင်ခြင်းဆွဆွဲခြင်းတွေနဲ့ ကင်းစင်ပြီးတော့ကိုရောမျက်နာကိုယ်တိုင်ချီပြီးတော့ဒီတိုင်းပြည်ကြီးကိုဆုတောင်းခြင်းအပြင်ကယ်ကြတဲ့သာသမီတွေဖြစ်စေပါကျွန်တော်ကျမတို့ကိုပြုပြင်ပါကိုရောရဲ့နှလုံးသားကိုပေးပါကိုရောကိုပဲမျက်မှောက်ပြုစေပါဝန်လေး၍ပင်ပန်းနေသောတိုင်းသူပြည်သားအပေါင်းတို့အားကိုရောရှင်အကြီးရှုကြွား၍ကိုရောရဲ့ငြိမ်သက်ခြင်းကိုသွန်လောင်းပေးပါမတရားစွာပြုသောသူတို့ကိုနှုတ်ကပတ်တော်အားပြောပါလေ
သူတို့ကိုဖြက်စီးရသွင်းသေးသူခြတော်မူမီလူအသက်ကိုတတ်တော်သူနှင့်တစ္ဆာပြတ်တော်သူတို့သည်မိမိတို့အသက်တာတဝက်ခမ်းမှာမရှင်ရကြလို့ပြောတဲ့အတိုင်းပဲကိုရောပဲဆုံးမတော်မူပါကိုရောရဲ့လက်တော်ထဲကိုပဲတာမီတို့အပ်ပါတယ်တာမီတို့ဖြေရှင်းကမတတ်နိုင်ပါတာမီတို့မူကကိုရောကိုခိုးလုံပါလေတိုင်းသူပြည်သားအားလုံးတို့ရဲ့ကိုစားခိုးလုံးရဲ့ပထနာပြုတဲ့အခါမှာဂယုနာတော်နှင့် ကြားတော်မူရဲ့မာဇာတနာတော်မူပါမိအကြောင်းကဲတင်တော်မူပါမိအကြောင်းယေရှုခရစ်၏နာမတော်၌ဆုတောင်းကြပါရစေဖာဗျာအာမင်ချစ်တော်ညီကိုမောင်မမများအာယုံမလွဲပဲနဲ့ဆက်ဆုတောင်းရအောင်မိမိတို့ရဲ့အတ္တမမနာတွေရှေ့တန်းတင်ခဲ့ရတဲ့အတွက်ဝန်ချတောင်းပန်ရအောင်ဆက်လက်95ကိုလည်းဆက်လက်နှလုံးသွင်းပြီးတော့ဆုတောင်းကြပါစို့ယခုချိန်မှာဆုတောင်း ဂျင်းကိုရောက်သိမ့်ဖို့တချင်းနံပါတ်190ဖြစ်တယ်ဆုတောင်းရနိုင်ကြည့်ဖြစ်ပါတယ်သူကတီးဆိုပြီးတဲ့အခါမှာဆရာတော်ရဲ့ကောင်းချီးမင်္ဂလာကိုခိုင်ကြပါစို့ ချီတော်ရင်ချလက်ခါမှာတက်တာစီတော့ဖျားသခင်ဒီသူတို့ကိုတက်တာစီပါမြေအကြောင်းထရွတ်ဖျားဒီသူတို့ကိုကောင်းကြီးပေးပြီးဆောင်မကြည့်ရှိပါစေတော့သူတို့အသီးအသီးပေါ်မှာကိုရရဲ့ရှင်မျက်နှာလင်းကိုလွတ်လျက်သူတို့အာဂယုနာဂျေဇုပြီးတော်မူပါစေတော့သူတို့ကိုကိုရောမျှော်ကြည့်၍ချမ်းသာပေးတော်မူပါစေတော့ခမည်းတော်ဖျားသခင်ရဲ့မေတ္တာတော်ဒါတော့ယေရှုခရစ်တော်ရဲ့ဂျေဇုတော်နဲ့ အမိမြန်မာနိုင်ငံသူနိုင်ငံသားအပေါင်းနဲ့အမိမြန်မာနိုင်ငံကြီးပေါ်မှာယခုမှစ၍ကာလအစဉ်မြဲတည်ရောက်တည်ရှိတည်နေပါစေတည်းအာမင်